ရန်ကုန်တိုင်းဒေသကြီးမြောက်ပိုင်းခရိုင်တိုက်ကြီးမြို့နယ်တွင်ကိုဗစ် -19 ရောဂါကူးစက်မှုနှုန်းရော့ကျနိုင်ရေးနှင့်ရောဂါကြိုတင်ကာကွယ်ရေးအတွက်အသက်55နှစ်အထက်ပြည်သူများကိုဒုတိယကြိမ်ကာကွယ်ဆေးထိုးနှံခြင်းနှင့်အသက်16နှစ်အထက်ပြည်သူများအားပထမကြိမ်ကာကွယ်ဆေးထိုးနှံခြင်းလုပ်ငန်းကိုတတ်မှတ်သရုပ်နေရာများတွင်စောင်ရွက်ပေးခဲ့လို့သိရပါဗျ။အဲဒီလိုစောင်ရွက်ရရင်နိုဝင်ဘာ30ရက်နေ့နဲ့9နိုင်ကအိုးရန်ရက်ကွယ်ရန်ကုန်ပြည်လမ်းရှိရွှေကျိုးပြူခမ်းမှာ ပထမ chain ကာဝယ်စေးလာရောက်ထိုး낸သူ900ဦးဒုတိယ chain လာရောက်ထိုး낸သူ51ဦးစုစုပေါင်း950ဦးတို့ကိုကာဝယ်စေးထိုးနှံပေးခြင်းနဲ့ကျူအာကုတ်စနစ်ပါဝင်တဲ့ကာဝယ်စေးထိုးနှံပီစီကြောင်မှတ်တမ်းစာရွက်များအားပြန်လည်ပေးရခြင်းတို့ကိုမြို့နယ်ပြည်သူ့စျေးမာရေးဦးစီးဌာနမှစျေးမာရေးဝန်ထမ်းများမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများမြို့နယ်ကြက်ခြေနီတပ်ဖွဲ့ဝင်များနဲ့ မြုန်နယ်အတွင်းရှိပရာဟိတအသိအဖွဲ့ဝင်များကဘူးပေါင်းဆောင်ရွက်ခဲ့ကြရလို့သိရှိရပါတယ်။ဒီသတင်းကိုတော့ဆန်ကလဲယာခိုင်ကပြေပို့ထားတာပဲဖြစ်ပါလိမ့်ရှင်။